Alumni Minglaba, Alumni, Janibiro, Sonduara, Tube Wandare, Piaye Jesuro, Jamolo, Jamaro, Ku, Majakima, Soyle, Malisha Nangama, Janibiro, Lodi, Janibi, Sapulo Yabi, Sore the Dingo, Jamar Mania, Jati Yare, Mila Liani, and Sabi, a Chudo Sector, Soye, Janet Lodi, Sapurome, Eridra, Jamaro, a Tube, then the Tenarine, Nicomano Marigo, Jamaro Sutambini, Mapchete, or Missuru, Losame, Lodi, a Council, Losan, and Po, Piaye Quaker. เนี่ยอตู่ตั้วနိုင်ဖို့ရန်အတွက်ကျမတို့ဆက်လက်ပြီးတော့ဆူတောင်းပေးနေမယ်။အဲ့တော့ကျမတို့ဒီကာလအတွင်းမှာလဲတလခွဲကာလအတွင်းမှာလဲနေ့ရက်တိုင်းမှာဖခင်ရဲ့နှုတ်ကပတ်တော်ကိုညီကောင်မောင်တို့မှာတို့ထံကိုယူဆောင်ခွင့်ရတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းနေဒီနေ့မှာလဲပဲကျမတို့ဖခင်ရဲ့နှုတ်ကပတ်တော်ကိုကျမနေနဲ့ယူဆောင်လာတာဖြစ်တယ်။ကျမဒီဘက်မှာဆိုရင် intimacy ဆိုတဲ့ဖခင်ခင်ရဲ့ယင်းနှီးကြွမ်းဝင်ခြင်းဆိုတဲ့ ဆိုတဲ့အကြောင်းလေးကိုကျွန်မဒီနေ့မှာပြောသွားချင်တာဖြစ်တယ်။အဲ့တော့ကျွန်မတို့ဘုရားသခင်ကနော်ကျွန်မတို့ကိုချစ်တဲ့ဘုရားသခင်ဖြစ်တယ်။ယေရှုခရစ်တော်ကဒီမြေကြီးကိုလာတဲ့အခါမှာသူဘာအတွက်လာတာလဲဆိုရင်ကျွန်မတို့လူသားနဲ့ဘုရားနဲ့ပြန်လည်ပြီးသက်မြတ်စေဖို့ရန်အတွက်လာတာဖြစ်တယ်။လူချို့တွေကပြောတယ်ဟာဘုရားကံငါတို့ကောင်းကင်ပို့ပေးဖို့အတွက်ယေရှုကိုမြေကြီးပေါ်ကိုဆယ်လွှတ်တာမှ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့
ဖျားသခင်ရဲ့အခါမှာဝမ်းမြောက်ခြင်းနေနော်ဖျားသခင်နဲ့တည်ကျွမ်းခြင်းနေမရှိကြဘူးဖြစ်တယ်နော်ခရစ်တော်ကိုကောင်းကင်ဝင်နဲ့လက်မှတ်တစ်ခုလောက်အနေနဲ့ပဲကျမတို့သဘောထားမယ်ဆိုရင်ကျန်တဲ့အပိုင်းနဲ့အများကြီးကျမတို့ဆုံးရှုံးနေတာဖြစ်တယ်ကျမတို့ကိုဖျားသခင်ကတကယ်တမ်းတော့သူနဲ့အကျွမ်းဝမ်းဖို့ရင်အတွက်ဆန္ဒရှိတာဖြစ်ပါတယ်ညီကောင်မောင်တို့ဆင်းစားကြည့်ပါအကယ်လို့ကျမ
နောင်လာမယ့်နှစ်ချိုးတွေလည်း40ပြင်းပြင်းမယ်30ကျန်လာပြင်းပြင်းမယ်နှစ်ပေါင်းတော့ငါးစေး60လောက်လောကကြီးမှာတနေဖို့ရန်အတွက်နေ့ရက်တွေကြံသေးတယ်အဲ့တော့အဲ့ဒီနေ့ရက်တွေမှာကျမတို့ကဘလို့ဖြတ်တန်းကြမှာလဲအဲ့တော့ကျမတို့ကောင်းငင်မသွားခင်ညီကြီးနဲ့ကောင်းငင်ဂျာကစကြာကာလထဲမှာကျမတို့ဘလို့ရှေ့ဆက်ပြီးတော့သွားမလဲကျမတို့ဟာဖရာသခင်နဲ့အတူလျှောက်လှမ်းဖို့ရန်အတွက်ဖရာသခင်အလိုရှိ
ဖျားသခင်ကတူတူအကျွမ်းဝင်ပြီးတော့မိတ်ဆွေတယောက်ကဲ့သို့ ကဘာ ဦး အဆာမှာ အာရနဲ့ အေဝ ဖျားသခင်နဲ့အတူ ရှောက်လန်းခဲ့တဲ့ကဲ့သို့ ကျမတို့ကို ရှောက်လန်းသွားဖို့ရန်အတွက် ဖျားသခင်အလိုရှိရဖြစ်တယ် ဒါကလူသားနဲ့ လူသားရဲ့အပေါ်မှာ ဖျားသခင်ထားတဲ့ရည်ရွယ်ချက်ဖြစ်တယ် လူသားနဲ့ဖျားသခင်ကြားထဲမှာ ဖျားသခင်လိုချင်တဲ့အရာဖြစ်တယ် အဲ့ဒီအရာကလည်းလူသားတို့အလိုအဆုံးသောအရာလည်းပဲဖြစ်တယ် အာမင် အဲ့ညီကောင်မောင်တို့ကျမတို့ဟာဖျားနဲ့အကျွမ်းဝင်ဖို့ရန်အတွက် လိုအပ်တယ်အဖေရနဲ့အကျွမ်းဝင်ခြင်းဆိုတဲ့အရာမှာဖခင်နှုတ်ကပတ်တော်ထဲမှာသူနဲ့အကျွမ်းဝင်တဲ့ပုံစံကိုအမျိုးမျိုးနဲ့ဖော်ပြထားတာရှိပါတယ်ဖခင်ကကျမတို့ကိုသူနဲ့ကျမတို့နဲ့ကြားထဲမှာတားအဖခဲ့သို့အကျွမ်းဝင်ခြင်းတယ်အဖေနဲ့တားခဲ့သို့အကျွမ်းဝင်ခြင်းတယ်အဲ့ဒီပြင်ယောဟန်ခန်းကြီး 95တငယ်ချင်းတယောက်ရှိကြမှာပါเนาะငယ်ရွယ်စဉ်ကာလခရီးကနေခင်မင်လာတဲ့တငယ်ချင်းနေလူတိုင်းမှာရှိကြပါတယ်အဲ့တော့အဲ့ဒီတငယ်ချင်းရှိခြင်းကကျမတို့လူတိုင်းအတွက်အရေးကြီးတယ်လို့ခံယူထားကြတာဖြစ်ပါတယ်တစုံတယောက်ကျမတို့ရဲ့ဘဝထဲမှာကျမတို့ကိုချစ်ပြီးတော့ကျမတို့ကိုနားလေပေးတယ်ကျမတို့ကိုဘယ်အခြေအနေမှာမဆိုလက်ခံပေးတယ်မိတ်ဆွေလိုအပ်ကြတယ် ဒီလိုပဲဒါဝိတ်ကလည်းပဲဖျားသခင်ကိုသူဟာမိတ်ဆွေတယောက်ကဲ့သို့ယင်းနှစ်ကျွမ်းဝင်နေဆိုတာကိုကျမတို့မြင်တွေ့ရတယ်အဲ့တော့မိတ်ဆွေဆိုတာကဘယ်လိုလဲမိတ်ဆွေဆိုတာကယင်းနှစ်တဲ့ပုံကိုဖြစ်တယ်ကိုယ့်ရဲ့အားနေချက်ကိုယ့်ရဲ့အားတာချက်အခြေအနေတိုင်းမှာကိုယ့်ကိုလက်ခံပေးတဲ့သူဖြစ်တယ် ကျမတို့ငယ်ရွယ်စဉ်ကတငယ်ချင်းနေနဲ့ယင်းနေ့တဲ့အခါသူတို့ကကျမတို့ကိုနော်တကယ်ခင်နဲ့တငယ်ချင်းတငယ်ချင်းအတူတွေကိုတော့မပြောပါဘူးနော်ထားလိုက်ပါတော့ဒါပေမဲ့တကယ်ကိုကိုယ့်ကိုချစ်တဲ့
mace with the agent so yeah tomorrow go alumina le be da phit de hou la mho bu la aro a ni du ba chang tomorrow ga le a chit song the agent ba chang a khin song the agent lo tomorrow tat mat de le so ro tru ga tomorrow go lak khan be lo phit de be chin ni ma ma so tru si tin pye lo ya de u ma ko a ma lou tha yin naw ma tru si twa lo ya de tru go byo pya ha the agent ya min ti la nga ai dong ga le a lo myo paukya lou mi de kwa ไอ้ ခါ မှာတင့်တငယ်ကြမင်းတော့ချက်ချင်းပြင်တော့မင်းတော်တော်လေးစိုးတာပဲနင်တော်တော်အကျင့်မကောင်းတာပဲလို့အဲ့ဒီတငယ်ချင်းကတင့်ကိုမပြောဘူးဖြစ်တယ်ဟုတ်လားမဟုတ်လားသူကဘာပြောလဲတင်တဲ့အတူတူအဲ့ဒီအခြေအနေမှာတင့်ကိုနှစ်သိမ့်ပေးတယ်ဟုတ်လားဟေးဟုတ်လားအေးလေငါလဲအဲ့လိုပဲအရင်တော့ငါဖြစ်ဖူးတယ်အဲ့လိုမျိုးတော့ပေါက်ကရငါလုတ်ဖူးတယ်ဒါဘာဖြစ်စေလဲတင့်အတူကသူ့စီကိုတွားရတယ်ဆိုတဲ
ဒီလိုပဲဖျားခင်ကလေကျမတို့ကိုအဲ့လိုမျိုးတငယ်ချင်းအဖြစ်သူ့ကိုသဘောထားစေချင်တာဖြစ်တယ်ကျမဖျားကသူ့စီကိုရဲရင်စွာနဲ့ကျမတို့ကိုလာစေချင်တယ်သူ့စီကိုလာတဲ့အခါမှာဂျေဇုတော်ပလင်တော်ချေရင်ကိုချင်းကတ်တယ်လို့ပဲမိတ်ဆွေတယောက်စီကိုတင်လာရတယ်လို့ပဲတင်ကိုအပြစ်မတင်ဘူး တင်ကိုဒီနေ့ခွန်းလို့ပေးဖို့ရန်အတွက်စောင့်မျှော်နေတဲ့ဖခင်ခင်ဖြစ်တယ်အဲ့ဖခင်ကိုတင်ကမြင်တဲ့အခါမှာအာမသိလို့ရှိရင်เนาะဖခင်ကတချိန်လုံးတင်တရားဟောဖို့စောင့်နေတဲ့ပုဂ္ဂိုလ်တယောက်လို့เนาะဖခင်ကတင်ကိုတချိန်လုံးအပြစ်ထောက်ပြဖို့ရန်အတွက်စောင့်နေတဲ့တကိုးရှင်တယောက်လိုမျိုးပဲကျမတို့မမြင်စေချင်ဘူးဖြစ်တယ်ဖခင်ခင်ကကျမတို့ကိုသူ့စီလာတဲ့အခါမှာတကယ်ကိုမေတ္တာနဲ့တင်
တဲ့မိတ်ဆွေတယောက်စီကိုလာတကယ်တော့တင့်ကိုလာစေချင်တာဖြစ်တယ်။အာမင်။ကျမတို့ဘဝမှာမိတ်ဆွေတွေတကယ်ပဲလိုအပ်ပါတယ်။ညီကောင်မတို့နော်ကျမတို့တငယ်ချင်းရှိတဲ့အခါမှာလေဝန်ကြီးအကြီးကြီးထမ်းသားရင်တော့မှဟာနော်အဲ့ဒီပြဿနာတွေကိုကိုယ်တငယ်ချင်းပြောပြလိုက်တဲ့အခါမှာယင်းထဲမှာကျမတို့ပို့သွားတယ်မဟုတ်ဘူးလား။ကျမတို့နော်အချို့သောသူတွေက nervous breakdown ဖြစ်တယ်နော်စိတ်ပိုင်းဆိုင်ရာမကျန်းမာမှာဖြစ်ကြဘာကြောင့်မို့လို့လဲဆိုတော့သူတို့ထဲမှာရှိတဲ့အရာတွေခံစားရတဲ့အရာတွေဖိအားတွေပြဿနာတွေအားနေချက်တွေပောက်ကရသူတို့တွေလုံမိတဲ့အရာတွေအားနေသွားတဲ့အရာတွေကိုသူတို့ပြောပြရမယ်မိတ်ဆွေမရှိလို့ဖြစ်တယ်အဲ့တော့အဲ့လိုမျိုးမိတ်ဆွေမရှိတဲ့အခါမှာ nervous breakdown ဖြစ်သွားတယ်။အုံနောက်တွေပြတ်သွားတယ်။စောင်းစိတ်ဓာတ်တွေကျလာတယ်။စိတ်ကြယောဂါတွေရလာတယ်။အဲ့လိုမျိုးဖြစ်ကြတာလူတွေက။အဲ့တော့ဒီဘေးကဘာလဲဆိုတော့တစုံတယောက်ကိုယဉ်ဖွင့်ပြီးတော့ပြောပြဖို့ရန်အတွက်အရင်ပဲလိုအပ်တယ်ဆိုတာကိုလောကကလူတိုင်းကသိတယ်။ဒါက psychologically လေလူတိုင်းနားလေတဲ့အရာတစ်ခုဖြစ်ပါတယ်။အဲ့တော့ဒါပေမဲ့ခတ်တာကကျမတို့မှာအဲ့လိုမျိုးအရာခသိန်းကိုပြောပြလို့ရတဲ့ဖယားသခင်ရှိတယ်ဆိုတော့ကျမတို့မသိဘူးဖြစ်တယ်ဖယားသခင်ကအဲ့လိုမျိုးသင်ပြောပြလို့ရတဲ့မိတ်ဆွေတယောက်ဖြစ်တယ်လို့ကျမတို့ကမခံစားလို့ဖြစ်တယ်ညီကောင်မောင်တို့တကယ်တော့ဖယားသခင်ကကျမတို့ကိုသူ့စီကိုတငယ်ချင်းတယောက်ကဲ့သို့လာပြီးတော့ तू ဟာသင်ကိုနားလေပေးတယ် तू ဟာသင်ကိုချစ်တယ် तू ဟာသင်ကိုလက်ခံနေဆိုတော့နားလေစီချင်တာဖြစ်တယ်အမေအဖေရတဲ့ခင်ကိုကျမတို့အနေနဲ့တကောရှင်တရားနော်ကျမတို့ကိုကောင်းကောင်းနေဖို့အတွက်အမြဲတမ်းဆုံးမတဲ့တရားဟောဆရာတယောက်အနေနဲ့ပဲမြင်ုံတာမကောက်သင်ကျမတို့ကိုကေတင်ပေးတဲ့နော်ကေတင်ရှင်တယောက်အနေနဲ့သာမြင်ုံတာမကောက်ပဲနဲ့ကျမတို့ကိုယဉ်နီကျွမ်းဝင်ခြင်းနဲ့မိတ်ဆွေတယောက်အနေနဲ့သိဖို့ရန်အတွက်လိုတယ်သူစီကိုသင်ကြည်လာဖို့ရန်အတွက်လိုအပ်တယ်ဥပမာဒါဝိဒ်ဆိုရင်သူ့ရဲ့တက်တာမှာသူဟာအယံကိုခက်ခဲတဲ့ကာလကျင်းမြောင်းတဲ့ကာလတွေအများကြီးကိုသူကြော်ဖြတ်ရတာဖြစ်တယ်အားလုံးလေးသိတဲ့အတိုင်းပဲဒါဝိဒ်ကနော်မိသားစုထဲမှာဆိုရင်လေအငယ်ဆုံးဖြစ်တယ်အဖေကပစ်ထားခြင်းခံရတယ် rejection ခံစားရတယ်အဲ့ဒီပြင်ရှင်ဘုရင်ရှောလူကလည်းပဲသူ့ကိုလိုက်တက်ဖို့ရန်အတွက်စဉ်းစားတယ်သူရဲ့ရောက်ခမလေးဖြစ်တယ်သူရဲ့တိုင်းပြည်ရဲ့ခေါင်းဆောင်ဖြစ်တယ်နော်အဲ့တော့တနည်းအားဖြင့်အထက်ကတကယ်ကိုသူလေးစားရတဲ့အားကျရတဲ့ပုံကိုတယောက်ကသူ့ကိုမုန်းတီးတယ်ဆိုတဲ့အရာမိတ်ဆွေအဲ့ဒီဖိအားကတကယ်ကိုကြီးမားတဲ့ဖိအားတစ်ခုဖြစ်တယ်သူ့အတွက်ဒီနေ့ပြေးစရာနေရာတော့မရှိတော့အောင်ရှိုးလို့ကသူ့ကိုလိုက်ပြီးတော့တက်တယ်
ဘဝမှာခါတီးစရာတွေနာကျင်စရာတွေနဲ့ပြင်းထန်နေတဲ့ဘဝဖြစ်ပါတယ်ကျမတို့ချင်းနေစိုးတယ်ဆိုတာဒါဝိတ်ကိုတို့ကျမတို့မမိပါဘူးကျမတို့ကိုလိုက်တတ်တဲ့သူမရှိပါဘူးเนาะအဲ့တော့ကျမတို့ရဲ့မိဘတွေကျမတို့ကိုအဲ့လောက်ကြီးတိမပြစ်ပယ်ထားပါဘူးဒါဝိတ်ဆိုသူ့အဖေကရှင်မွေလာအင်လာတဲ့ခါမှာတော့မှသူ့ကို ဘယင်ဖြစ်ဖြစ်မယ်လို့ထဲစင်းရမသွင်းထားဘူးဖြစ်တယ်အိမ်မှာတော့မခေါ်ထားဘူးကြီးမားတဲ့ rejection ခံစားရတယ်ဒါပေမဲ့အဲ့ဒီဒါဝိတ်ကလေအုံနာမပြတ်သွားဘူးဖြစ်တယ်ခါသိမှုနဲ့သူ့ရဲ့အတ္တတောင်အတ္တမရှင်မှုဖြစ်တယ်လူတွေကသူမုန်းပြီးတော့မသွားဘူးတချင်းလေးတအေးအေးနဲ့စာလန်းနေအများကြီးကိုရေးပြီးတော့ဝမ်းရောက်ပျော်ရွှင်စွာနဲ့ဖြတ်သွန်းသွားနိုင်တဲ့ပုံကိုတယောက်ဖြစ်လာတယ်အောင်မြ
ပေးတဲ့မေတ္တာရှင်တယောက်အနေနဲ့ပဲကျမတို့ဟာစံစာတအုပ်လုံးမှာဒါဝိတ်ကိုတွေးရတာဖြစ်တယ်။ဘာကြောင့်များဒါဝိတ်ကဒီလိုမျိုးအသက်ရှင်သွားနိုင်ရတာလဲ။ခါးသီးစရာတွေများပေမဲ့သူမခါးဘဲနဲ့ဘာကြောင့်ဘဝကိုရှေ့ဆက်နိုင်ရတာလဲ။သူပေါ်မှာလူတွေမကောင်းပေမဲ့အဲ့ဒီလူတွေဘာလို့သူခွင့်လွှတ်နိုင်ရတာလဲ။ဘာကြောင့်မလို့သူဟာဖိအားတွေကြားထဲမှာအသက်မရှင်ဘဲနဲ့လွတ်မြောက်ခြင်းန
ဲ့ဒီနေရာကတော့ဘယ်လိုလဲဆိုတော့သူ့ရဲ့အချစ်ဆုံးတငယ်ချင်းသူ့ရဲ့အခင်မင်ဆုံးတငယ်ချင်းဖြစ်တဲ့ဖယားသခင်စီကိုသူအမြဲတမ်းသွားတယ်ဟာလေလုယာကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ရဲ့နှလုံးသားရဲ့ဖိအားတွေနဲ့အခြေအနေတွေကိုပြောပြလို့ရမယ်သူစီကိုကျွန်တော်တို့သွားဖို့လိုတယ်အဲ့ဒီသူကတော့ဖယားသခင်ဖြစ်တယ်ကောင်းငင်ကမိတ်ဆွေဖြစ်တဲ့ဖယားသခင်နဲ့အမြဲတမ်းစကားပြောတယ်သူပြဒနာတွေအားလုံးကိုဖခင်ရဲ့ရှေ့မှာမှသူဖော်ပြတယ်။သူရဲ့ခက်ခဲခြင်းတွေသူကရန်သူတွေလိုက်တဲ့အခါမှာသူကျင်းမြောင်းရသူရောက်တဲ့အခါမှာသူစာလန်တွေကိုဆက်ထားတယ်။အဲဒီစာလန်တွေကဘယ်လိုမျိုးထွက်လာတာလဲ။အဲဒီစာလန်တွေကအိမ်မှာပြင်းရင်းနဲ့ထိုင်ရေးထားတာတွေမဟုတ်ဘူး။ပြဒနာတွေသူကြုံရတဲ့အချိန်မှာဖခင်သခင်ကိုသူယဉ်ပွင့်ထားတဲ့တငယ်ချင်းတယောက်ကိုစာရေးထားတဲ့စာတွေဖြစ်တယ်။ဒါကသူကဒီ sorry အပြင်ဖခင်ခင်ကိုသူ့နှလုံးသားကိုဖွင့်ပြပြီးတော့ပြောပြနေတာဖြစ်တယ်။အဲ့ဒီခါမှာဖခင်ကလည်းတငယ်ချင်းကောင်းတယောက်ကိုသူ့ကိုနားထောင်ပေးတယ်။သူ့ရဲ့နှလုံးသားကိုနှစ်သိမ့်ပေးတယ်။အဲ့ဒီအရာအပြင်ဒါဝိဒ်ဟာနှလုံးသားထဲမှာရှိတဲ့ခါတီးခြင်းတွေ၊နာကျင်ခြင်းတွေ၊ပြဿနာတွေထဲကနေလွတ်မြောက်ခဲ့ပြီးတကယ်ကိုလွတ်မြောက်တဲ့အသက်တာနဲ့သူအသက်ရှင်သွားနိုင်ခဲ့တာဖြစ်တယ်။အဲကြောင့်မို့ဒီနေ့မှချိုးတိုးသူတွေတည်ရင်သက်တာထဲမှာဖယားသခင်ကိုတငယ်ချင်းတယောက်ဖြစ်တယ်မသိသေးဘူး။တင်ကိုလက်ခံပေးတဲ့သူဖြစ်မသိသေးဘူးဆိုမိတ်ဆွေကိုတည်စေချင်တယ်။ဖယားသခင်မိတ်ဆွေကိုလက်ခံတယ်။မိတ်ဆွေရဲ့အတန်ကိုနားထောင်ချင်တယ်။ဒါကလေးကြိုက်တင်ဖယားကိုစကားပြောတဲ့အခါဘာသာရေးအရင်ဆံပြီးပြောစရာမလိုပါဘူး။အိုးကောင်းငင်ပုံလိုက်ရှိတော်မူ၍နော်အနန္တစကြဝဠာတို့ကိုအုပ်စိုးတော်မူသောကြီးမြတ်သောအဲ့ဒီယာရီနဲ့ပဲကျမတို့ကအမွန်းနေတင်ပြီးပြောပြီးလည်းပြီးရောဘာသာရေးထုံးနှံစင်လာတစ်ခုအနေနဲ့ပဲသင်လုတ်ပြီးလေးပြီးရောအထဲထဲမှာလွတ်မြောက်မှုမရဘူးဆိုရင်ညီကောင်မတော်အရင်နှမျောစရာကောင်းတယ်အချိန်နေဖယားခင်ကကျမတို့ကိုသူနဲ့အကျွမ်းဝင်ခြင်းအဖြစ်လွတ်မြောက်စေချင်တာဖြစ်တယ်ပြောပြလို့ရတယ်ဖယားခင်ကိုအိုးဖယားခင်ကျွန်တော်အရင်စိတ်တကြတယ်အိုးကိုရောကျွန်တော်အမားတွေလုံမိရယ်ကိုရောကျွန်တော်ဒီလိုမျိုးအရာမလုပ်သင့်ဘူးဒါပေမဲ့လုံမိသွားတယ်ကိုရောအိုးကိုရောဒီနေ့ကျွန်တော်ဘယ်ကိုသွားရမလဲကိုယ်တို့ဒီနေ့မှာကျွန်တော်ဒီဟာလုပ်ရင်ကောင်းမလားမင်းလို့ရတယ်တိုင်းမင်းလို့ရတယ်တငယ်ချင်းတယောက်နဲ့တင်ဖုန်းဆက်ပြီးစကားပြောနေတယ်လို့ပဲဖခင်ခင်နဲ့တင်အချိန်တိုင်းမှာစကားပြောလို့ရတယ်ဖခင်ခင်ဖုန်းလိုက်ရအများရန်ကောင်းတယ်အဲ့ဖခင်ခင်ကတင်ကိုသူ့စီကိုတငယ်ချင်းတယောက်ကဲ့သို့ဝင်လာတယ်လို့မျိုးချင်းကပ်တယ်လို့မျိုးချင်းကပ်လာစေချင်တာဖြစ်တယ်တင်ရဲ့အဖြစ်တိုင်းအရှိကိုအရှိတိုင်းပြောပြလို့ရတယ်ဒါဝိတ်ကကျမ်းစာတစ်ခုမှာဒီလိုပြောတယ်စာလံခန်းကြီး38အငယ်6မှာအိုးဖျားရှင်အကျွန်ုပ်အလိုရှိသမျှသည်ရှေ့တော်၌ထင်ရှားပါ၏ကျမ်းစာရဲ့အဓိပ္ပာယ်ကပါလေဒါဝိတ်ကသူ့ရဲ့ဆန္ဒများအားလုံးကိုဖျားကိုပြောပြလေးရှိတာဖြစ်တယ်သူမှဖြစ်ချင်တယ်ဆိုတဲ့အရာတွေအားလုံးပြောပြတယ်ကိုရောကျွန်တော်အိမ်ကောင်းမှနေချင်တယ်သိလားအိုးကိုရောကျွန်တော်ဘေကိုသွားချင်တယ်သိလားကိုရောကျွန်တော်ဒီနိုင်ငံကိုအလေသွားချင်တယ်သိလားကိုယ်တော့ကျွန်တော်မိမချွတ်ချော့လို့ခြင်းနဲ့ဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်အိုးကိုတော့ကျွန်တော်တော့ဒီเจ้าမှာတက်ခြင်းနဲ့ကိုတော့စာသဖြင့်သူ့ရဲ့ဆန္ဒတွေအားလုံးအဲ့ဒါတွေအားလုံးဘုရားသခင်ကိုသူပြောပြတာဖြစ်တယ်အဲ့တော့ကျွန်တော်ရဲ့ဆန္ဒများကရှေ့တော်မှာထင်ရှားပါ၏ကျွန်တော်
ကျွန်တော်ရဲ့စံနာတွေဖခင်ရှင်မှာထင်ရှားလာဖခင်နဲ့တင်စကားပြောလာဒါမှမဟုတ်ရင်ကျွန်တော်ရဲ့စံနာတွေအလုံးကိုကိုဝတ်ထားလေရှိနေတာလားဒီအရာကိုညီကောင်မတော်တို့ကိုစင်စင်စေချင်တယ်ဒါဝိကတော့ပြောတယ် Lord all my desire are before you ကျွန်တော်ရဲ့စံနာအလုံးကရှိတော်မှာရှိပါတယ်ဒီနေ့တငယ်ချင်းတယောက်ကဲတော့ဖခင်ကိုတင်စံနာတွေစိတ်ကူးတွေကြံ့ညံ့နေ တင်ဖြစ်ပြနေတဲ့အရာတွေအားလုံးကိုပြောပြပြီးဖခင်ခင်ကိုတင်တိုင်မြင်လို့ရတာဖြစ်တယ်ကျွန်တော်တို့တငယ်ချင်းတွေကိုကျွန်တော်တို့ပြောပြတဲ့အခါဘာဖြစ်လို့တို့ကိုအချစ်ဆုံးတငယ်ချင်းလို့ကျွန်တော်တို့အိမ်နေရာမှာထားလေးဆိုတော့တင်ကိုလက်ခံပေးလို့ဖြစ်တယ်တင်ကိုအခြေအနေတိုင်းမှာတင်ဘက်မှာမတက်ရက်ပေးလို့ဖြစ်တယ်ဖခင်ခင်ကလည်းတင်သူ့ကိုတိုင်မြင်တင်ဘက်မှာမတက်ရက်ပေးမှာဖြစ်တယ် He is a good friend ကျမတို့တအကောင်းဆုံးတငယ်ချင်းဖြစ်တဲ့တင်ဘက်ကနေဖခင်ကမတည့်ရပေးမှာဟိုလိုဘက်ကမတည့်ရမှာတင်ဘက်ကနေမတည့်ရပေးမှာအဲ့ဒီအပြင်သူကတင့်ကိုအကောင်းဆုံးအကြံဉာဏ်နေပေးမှာဖြစ်တယ်တငယ်ချင်းတွေကအမြဲတမ်းကိုယ်တငယ်ချင်းကောင်းတာဝယ်လို့လာတယ်ဘယ်လိုပဲဖခင်ကတင့်တို့အကောင်းဆုံးအကြံဉာဏ်နေတင့်ကိုထည့်ပေးမယ်ဒီအိမ်တော်ရေးအတွက်ဖြစ်ရင်ဖြစ်မယ် အကောင်းဆုံးအကျဉ်းဉာဏ်နေတင့်ကိုထည့်ပေးမယ်။တင်အိမ်တော်ရေးအတွက်ဖြစ်ရင်ဖြစ်မယ်။အကောင်းဆုံးအကျဉ်းဉာဏ်ဖခင်ကတင့်ကိုပေးမယ်။တင်ရတော့လိုချင်တာတစ်ခုဖြစ်တယ်။ဒါပေမဲ့ဖခင်ကတင့်ကိုပြောတာအင်းဒီကတော့မဟုတ်ဘူးလား။ကျမတို့တငယ်ချင်းတွေအကျဉ်းဉာဏ်ပေးတယ်လို့ပဲ။မိတ်ဆွေတို့ဖခင်အကျဉ်းဉာဏ်ပေးလာနိုင်တာဖြစ်တယ်။အဲ့တော့ကျမတို့ရဲ့အကောင်းဆုံးမိတ်ဆ
ဖယားခင်နဲ့အတူမိတ်ဆွေဖြစ်ရှောက်ဖမ်းရအောင်အရောက်ချင်းစီရန်ကိုဖယားခင်ကောင်းကြီးပေးပါစေ။